အားလုံးပဲမင်္ဂလာပါ GED Social Studies ကနောက်ထပ်သင်ခန်းစာတစ်ခုကိုဒီနေ့ဆက်ပြောပါမယ် France ဒီမှာတော့ဒီ 13 colonies ပေါ့ colonial မြေ73ခုရဲ့ဒီအကြောင်းကိုဒီမှာအကြံဖြင့်လေးရှင်းပြမှာဖြစ်ပါတယ် France had some colonies more to the north while Spain had some colonies in the southern portion ပြင်သစ်တွေကအဲ့ဒီအမေရိကရဲ့မြောက်ဘက်ပိုင်းမှာ colonial မြေတချို့ရှိတယ်စပိန်တွေကတော့သူရဲ့အဲ့ဒီတောင်ဘက်ပိုင်းအချမ်းတွေမှာသူတို့က colonial မြေတချို့ကိုတည်ထောင်ထားတယ် The 13 American colonies can be divided into 3 parts 13 American colonies ကတော့အမေရိကရဲ့ရှေ့ဘက်ကမ်းတစ်လျှောက်မှာရှိတယ်သူကိုအပိုင်း3ပိုင်းခွဲနိုင်တယ် 13 American colonies အကြောင်းကိုတော့အရှိမပြောပြထားတဲ့ Jamestown ကနေပြီးတော့ Jamestown model ကိုကူးယူခဲ့ပြီးတော့တည်ထောင်ထားတယ်လို့ပြောခဲ့ပြီးသားဖြစ်ပါတယ်နော်အဲ့ 13 American colonies ကို 3 parts အနေနဲ့ regions 3ပိုင်းအနေနဲ့ခွဲခြားနိုင်တယ် if we do so by geography and climate ပေါ့သူတို့ရဲ့ geography ပထဝီမြေမျက်နှာပြင်အနေအထားအရနောက်ပြီးလို့ရှိရင် climate ဂျာတိလူအခြေအနေအရပိုင်းခြားနိုင်ပါတယ်အဲ့ဒါတွေကအဲ့နေရာ3နေရာကတော့ 3 regions ကတော့ the southern colonies the middle colonies and New England စတဲ့နေရာတွေဖြစ်ပါတယ် New England အကြောင်းကနေစပြောမယ်ဆိုလို့ရှိရင် in New England the land was shaped by earlier glaciers and during the World Ice Age အဲ့ဒီအချိန်တွေမှာအဲ့ New England မှာဆိုလို့ရှိရင်အဲ့ဒီသူ့ရဲ့မြေမျက်နှာပြင်အနေအထားကို early glaciers တွေကနေပုံသွင်းထားတယ် and during the World Ice Age အဲ့ဒီရေခဲခေတ်ကပေါ့နော်ရေခဲခေတ်ကအဲ့ဒီအချိန်ရေခဲခေတ်ကာလအတွင်းတုန်းက one thick and massive sheets of ice cut through the area's mountain အဲ့ဒီမှာရေခဲတုံးအကြီးကြီးတွေပေါ့နော် thick and massive sheet of ice ရေခဲလွှာအချက်ကြီးတွေက had cut through the area's mountain အဲ့ဒီ areas ရဲ့ဒီတောင်ဒီကြားတွေကိုဖြတ်တန်းပြီးတော့သွားခဲ့တယ် glaciers have pushed the ridge line and rocks out အဲ့ဒီ glaciers တွေကသူတို့နဲ့အတူပေါ့အဲ့ဒီဒေသရဲ့ ridge line ကျော်ဝါးတဲ့မြေစီဩဇာတွေနဲ့နောက်ပြီးလို့ရှိရင်ကြောက်ထုံးတွေကိုတောင်ဘက်ပိုင်းထိကိုတွန်းပို့ပစ်လိုက်တယ် what was left was a thin layer of rocky dust ပဲကျန်ခဲ့တော့တယ်အဲ့ဒါကြောင့်အဲ့ဒီ New England ဆိုတဲ့နေရာမှာအဲ့ဒီမြေစီဩဇာပွားပွားလေးပေါ့ rocky dust ပဲကျန်ခဲ့တော့တယ်နော်ကြောက်တုံးထူထပ်တဲ့အပိုင်းလောက်ပဲကျန်ခဲ့တယ်ဒါကြောင့်မလို့အဲ့ဒီနေရာမှာမြေစီဩဇာမကောင်းဘူးလို့ပြောချင်တာပေါ့ and crops wouldn't grow well on this sandy rocky soil အဲ့ဒီတဲထူထပ်တဲ့ကြောက်တုံးတွေထူထပ်တဲ့မြေပြင်ပေါ်မှာကောက်ပဲသီးနှံတွေကောင်းကောင်းမပေါက်ရောက်နိုင်ဘူးဒါအပြင် hills and forests make the region hard to farm အဲ့ဒီဒေသမှာ hills တောင်ကုန်းတွေနဲ့ forest တွေပြည့်နှက်နေခြင်းဟာလည်းပဲအဲ့ဒီမှာစိုက်ပျိုးရေးလုပ်ဖို့အတွက်အခက်အခဲတွေ့စေပါတယ် in New England ဒါကြောင့်မလို့ New England မှာဆို summers were hot while winters were cool and long နေရာဒီကာလတွေဟာပူနွေးတယ် winters ဆောင်းရာသီကာလတွေကတော့အေးပြီးတော့အချိန်ကြာပါတယ် the area's growing seasons was merely some 5 months long အဲ့ဒီ areas မှာစိုက်လို့ပြိုးလို့ရတဲ့အချိန်ဒီများသောအားဖြင့်9လလောက်ပဲကြာမြင့်တယ်ဒါကြောင့်မလို့ New England colonists တွေကသူတို့ရဲ့အသက်ရှင်ရပ်တည်ဖို့အတွက်ပေါ့နော်သူတို့က other natural resources တွေကိုအသုံးချရတယ် they set out to cut down the region's tree and forest to make boat and buildings အဲကြောင့်သူတို့ကအဲ့ဒီဒေသမှာပေါက်ရောက်တဲ့သစ်ပင်တွေနော်အဲ့ဒီတော်တွေမှာပေါက်ရောက်တဲ့သစ်ပင်တွေကိုခုတ်လှဲတယ်နောက်ပြီးလေတွေလုပ်တဲ့အဆောင်တွေစောက်တယ်နောက်ပြီး they started to catch whale and fish သူတို့ကဝေလာငါးတွေတခြားငါးတွေဖမ်းတယ် for food သူတို့အစားအသောက်အတွက်နောက်ပြီးလို့ရှိရင် several other products တွေအတွက်သူတို့ကအဲ့ငါးဖမ်းတာတွေပါစသည်ဖြင့်ကိုအဲ့လုပ်ငန်းတွေကိုလုပ်ကိုင်ကြတယ် in the ice age တုန်းကရေခဲခေတ်တုန်းက the glaciers had pushed the New England soil into the region of England's middle colony England middle colony ကိုရောက်တဲ့အထိအဲ့ဒီ New England ကမြေစီဩဇာတွေကိုအဲ့ဒီရေခဲမြစ်တွေကနေတွန်းပို့ခဲ့တယ် this one was deep and rich အဲ့ဒီမြေစီဩဇာတွေဟာ deep and rich ထူထဲတယ်နောက်ပြီးလို့ရှိရင်မြေစီဩဇာကျွယ်ဝတယ် and it was excellent for farming purposes ဒါကြောင့်မို့အဲ့နေရာတွေမှာဆိုလို့ရှိရင်ဒီစိုက်လို့ပြိုးလို့အတွက်အရန်ကောင်းတယ်စိုက်ပျိုးရေးအတွက်အရန်ကောင်းတယ် here the growing season was much longer than in the New England area ဒီမှာတော့ New England area ထက် growing season ကပိုပြီးတော့အချိန်ကြာလေးရှိပါတယ် here there was much more sun and lots of rainfall ဒါအပြင်နေအောင်ကြည့်ပိုရတယ်နောက်ပြီးတော့မိုးရေချိန်ပိုရတယ် the colonists were using river boats on the region's wide long rivers such as Delaware and Hudson ဆိုတဲ့မြစ်ရှည်ကျယ်ပြန့်ပြီးတော့တို့တွေကရှည်လျားတဲ့မြစ်တွေတစ်လျှောက်မှာပေါ့နော်သူက river boats တွေကိုအသုံးပြုကြပါတယ် the colonists were selling their crops in the nearby towns သူတို့စိုက်လို့ပြိုးလို့ရတဲ့သီးနှံတွေကိုအနီးနားမြို့တွေကိုရောင်းတယ် and hunted beaver and deer for fur and food
ဒါအပြင်သူတို့က beaver ဖြန်တွေနဲ့နောက်ပြီးလို့ရှိရင်သမင်တွေကိုသူတို့အမဲလိုက်တယ်တားမွေးအတွက်နောက်ပြီးလို့ရှိရင်အစားအစာအတွက်စသဖြင့်ပေါ့ of all the British area British တွေcolony ပြုထားတဲ့နေရာတွေထဲမှာမှ the southern colonies came with a fine climate southern colonies နယ်မြေတွေကတော့ fine climate ကောင်းမွန်တဲ့ရာသီဥတုအခြေအနေရှိတယ် and the best land for their farming purposes ဒါအပြင်လယ်ယာစိုက်ပျိုးရေးလုပ်ဖို့အတွက်ဆိုလို့ရှိရင်တော့အကောင်းဆုံးမြေနေရာတွေရှိတယ် here the climate was hot practically year round တစ်နှစ်တာပတ်လုံးရာသီဥတုကပူနွေးတယ်နောက်ပြီးလို့ရှိရင် the area soil was very rich အဲ့ဒီဒေသမှာရှိတဲ့ soil ဟာလည်းပဲမြေဆီဩဇာကလည်းအရန်ကျွယ်ဝတယ် and the growing seasons was lasting for several months or even longer ဒါအပြင်သူတို့ရဲ့ growing season စိုက်လို့ပြောလို့ရတဲ့ရာသီကာလဟာဆိုလို့ရှိရင်9လနဲ့ဒါမှမဟုတ်9လထပ်ပို့ပြီးတော့ကြာမြင့်တဲ့အချိန်ကာလတွေဖြစ်ပါတယ် There were many waterways all along the southern coastline ဒါအပြင်အဲ့ဒီတောင်ပိုင်းတို့တွေကပင်လယ်ကမ်းရိုးတန်းတစ်လျှောက်မှာပေါ့နော် waterway ဆိုတဲ့ရေလမ်းကြောင်းတွေအများကြီးပဲရှိတယ် and all these together form a tight water region အဲ့ဒါကြောင့်အဲ့ဒီဒေသကို tight water region ဖြစ်နေဖွဲ့စည်းထားပါတယ် tight water region ဆိုတော့ဒီရေတက်တာတို့ပါစသည်ဖြင့်အဲ့ဒါမျိုးကိုရည်ညွှန်းပါတယ် The ocean's tide were making rivers fall and rise to some 150 miles up the shore အဲ့ဒီ ocean's tide သမုဒ္ဒရာရဲ့ဒီ tide ပေါ့နော်ဒီရေတွေကအဲ့ဒီဒေသအတွင်းကမြစ်ချောင်းတွေကိုအဲ့ဒီကမ်းခြေကနေပြီးတော့150မိုင်အထိတက်အကျကိုဖြစ်ပေါ်စေတယ်အဲ့ဒီရေတက်တာတွေကဒီရေတွေကနေပြီးတော့အမြင့်တွေကိုတွန်းပေးတာ The tight water region's fall line stretches along the foothills of the Appalachian Mountain အဲ့ tight water region ရဲ့ fall line ဟာဆိုလို့ရှိရင်ဘယ်ကနေဘယ်အထိရှိလဲဆိုရင် stretches along the foothill of the Appalachian Mountain Appalachian Mountain ရဲ့ foothill တောင်ခြေနားတစ်လျှောက်ထိပြန်စံတန်းတည်ရှိပါတယ် Up here အဲ့နေရာထိမှာ river started to flow from higher grounds to the lower laying land အဲ့ဒီမြစ်ချောင်းတွေဟာဆိုလို့ရှိရင် started to flow from higher ground အမြင့်ကနေပြီးတော့ to lower laying land နေတဲ့မြေနေရာဘက်တွေစီကိုစီးဆင်းသွားတယ်အဲ့နေရာတွေမှာ Most colonists were settling in the back country အဲ့ဒေသမှာအခြေချတဲ့ colonists တွေအများစုက back country မှာနေကြတယ် back country ဆိုတာဟာဘယ်နေရာလဲဆိုရင် the land in the back of the area အဲ့ area ရဲ့အနောက်ဘက်ခြမ်းမှာရှိတဲ့နေရာဖြစ်ပါတယ် Here the land was covered with many forests no the area was covered with many forests တစ်တော်အုပ်တွေနဲ့ဖုံးလွှမ်းထားတယ်နောက်ပြီးတော့ the land was steep စကားလုံးလေးကရေးထားတာလေးနည်းနည်းစာတောင်းဖွဲ့စည်းပုံလေးမှားနေပါတယ်နော် sorry ပါ The farms were relatively small အဲ့ဒီသူရဲ့ layer တွေကများသောအားဖြင့်သေးငယ်တယ် and the colonists were hunting for and fishing for food အဲ့ဒီတိုင်းမှာနေထိုင်တဲ့ colonists တွေကတော့အမဲလိုက်တယ်နောက်ပြီးလို့ရှိရင် fishing နောက်ပြီးတော့ငါးမြားတယ်သူရဲ့အစားအသောက်တွေအတွက်ပေါ့အဲဆိုရင်အဲ့ဒီအကြောင်းအရာလေး13 colonies နဲ့ပတ်သက်ပြီးတော့အခြေခံအကြောင်းအရာလေးကိုပြောလို့ပြီးသွားပါပြီ13 colonies ကိုဒါကဒီ geography နဲ့ climate အရာခွဲထားတဲ့ပုံစံလေးဖြစ်ပါတယ်အခြားသောအကြောင်းအရာတွေကတော့တကယ်လို့များနောက်ပိုင်းမှာအချိန်ရလို့ရှိရင်အဲ့အကြောင်းအရာလေးထပ်ပြီးပြောပါဦးမယ်ပြောစရာတွေကတော့အများကြီးပဲရှိပါတယ်နော် okay ဒါဆိုရင်ဒီ13 colonies နဲ့ပတ်သက်ပြီးတော့ဒီဟိုလေး video file လေးပြန်ကြည့်အောင် The 13 colonies. The English colonies in North America were located between the Atlantic Ocean and the Appalachian Mountains. France had colonies in the north. Spain had colonies in the south. The 13 colonies can be separated into three parts or regions by geography and climate: New England, the middle colonies, and the southern colonies. The land in New England was shaped by glaciers. During the Ice Age, thick sheets of ice cut through the mountains. Glaciers pushed rock and rich soil south. A thin layer of rocky dirt was left. Crops did not grow well in the rocky, sandy soil. Forests and hills made it hard to farm. In New England, the summers were warm, but the winters were long and cold. The growing season was only about 5 months long, and colonists in New England used other natural resources to make a living. They cut down trees to make buildings and boats. They caught fish and whales for food and other products. Glaciers pushed soil from New England into the middle colonies. The soil was rich and deep, and it was good for farming. The growing season was longer than in New England. There was more sun and lots of rain. Colonists used riverboats on long, wide rivers such as the Hudson and Delaware. They sent crops to sell in nearby towns. Colonists also hunted deer and beaver for food and fur. The southern colonies had the best climate and land for farming.
The climate was warm almost all year long. The soil was rich, and the growing season lasted for 7 or 8 months. The many waterways along the southern coast formed a tidewater region. Ocean tides made rivers rise and fall as much as 150 miles inland. The fall line was along the Appalachian Mountain Range, where rivers flowed from higher lands to lower lands. The backcountry was the land in back of the area where most colonists settled. It was steep and covered with forests. Farms there were small, so colonists hunted and fished for food. Okay 13 colonies နဲ့ပတ်သက်တဲ့အပိုင်းကတော့ဒီမှာပဲပြီးပါတယ်နောက်နေ့မှာတခြားအကြောင်းအရာလေးတွေကိုဆက်ပြီးတော့တင်ပေးပါအောင်မယ်အားလုံးပဲကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်